အားလုံးမင်္ဂလာပါ Xiaomi series ကနေပြီးတော့ performance ကောင်းကောင်း design လှလှစမတ်ကြကြအသုံးပြုနိုင်တဲ့ Xiaomi တွဲလိုက်လေးကို unboxing လုပ်ပြီးအတူတူကြည့်မှာဖြစ်ပါတယ်Xiaomi Lite series ရဲ့ထုံးစံအတိုင်း body 2အနေနဲ့ 9.29mm အလေးချိန်အနေနဲ့ 183g ပဲရှိပြီးတော့ design လှလှစမတ်ကြကြထွက်ရှိလာတဲ့ဖုန်းတစ်လုံးဖြစ်ပါတယ်။ performance ဘိုင်းအနေနဲ့တော့တိုးတက်ပြောင်းလဲလာမှုမရှိဘဲရခင်မျိုးဆက်အတိုင်းပဲ Snapdragon 778ကိုအသုံးပြုပေးထားတာဖြစ်ပါတယ်။အဓိကတိုးတက်လာတဲ့အချက်တွေထဲမှာတော့ကင်မရာဘိုင်းအနေနဲ့ 108 megapixel ကင်မရာပါဝင်လာတာဟာပိုပြီးတော့ကြည်လင်ပြတ်သားတဲ့ပုံရိပ်အရည်အသွေးတွေကိုထောက်ပံ့နိုင်မယ်လို့မျှော်လင့်လို့ရပြီးတော့နောက်ဘက်ချက်မှာကင်မရာ3လုံးပါဝင်ပြီး main ကင်မရာအနေနဲ့ 108 megapixel 8 megapixel ultra wide lens နဲ့2 megapixel macro camera တို့ပါဝင်မှာဖြစ်ပါတယ်။နောက်ထပ်တိုးတက်လာတဲ့အချက်တစ်ခုအနေနဲ့ကတော့ selfie camera မှာ megapixel ပိုများတဲ့32 megapixel ကိုအသုံးပြုပေးထားရုံသာမကဘဲနဲ့low light အနေထားဓာတ်ပုံတွေရိုက်တဲ့အခါမှာထောက်ပံ့ပေးနိုင်တဲ့ dual flash တုံးကိုရှေ့ဘက် selfie မှာထည့်ပေးထားသလို selfie camera နဲ့ပဲ zoom ဆွဲပြီးရိုက်လို့ရတာ eye auto focus တွေပါဝင်လာတာဟာ Xiaomi တွဲလိုက်ရဲ့တိုးတက်လာတဲ့အချက်တစ်ခုဖြစ်ပါတယ်။နောက်ထပ် security ဘိုင်းမှာဆိုရင်လည်း under display fingerprint ပါဝင်လာတာဟာ Xiaomi တွဲလိုက်ကိုပို့ပြီးတော့သဘောကျစေတဲ့အချက်တွေကတစ်ခုဖြစ်နိုင်ပါတယ်။ဘက်ထရီအနေနဲ့ကတော့ 4300mAh ဘက်ထရီပဲပါဝင်ပြီးတော့67W turbo charge နဲ့အလုပ်လုပ်နိုင်မှာဖြစ်တဲ့အတွက်အားပြည့်သွင်းဖို့မိနစ်40ဝန်းကျင်ပဲကြာမှာဖြစ်ပါတယ်။ Mi 11 Lite တုန်းကသူ့ရဲ့ display ကိုတိတ်သဘောမကျခဲ့တဲ့ user တွေအနေနဲ့ဒီနှစ်မှာတော့ Xiaomi က12-bit 68 billion color showing ပြနိုင်တဲ့ 6.55 inch AMOLED display ကိုအသုံးပြုပေးထားပြီး refresh rate အနေနဲ့ 120Hz စပို့ပေးမှာဖြစ်တယ်လို့ color gamut အနေနဲ့ DCI P3 HDR template Dolby Vision တွေစပို့ပေးမှာဖြစ်တဲ့အတွက်ကြည်တောက်ရှင်း color အရောင်သွေးတွေကိုခံစားနိုင်မှာဖြစ်တယ်လို့ display ရဲ့ peak brightness အနေနဲ့950 nit အထိအသုံးပြုနိုင်မှာဖြစ်ပါတယ်ပုံမှန်ပါဝင်နေကြ reading မှု sunlight မှုတွေပါဝင်မှာဖြစ်တယ်လို့ touch screen ရဲ့အကျန်းခံနိုင်ဖို့အတွက်ကတော့ Corning Gorilla Glass 5ကိုတက်ဆင်အသုံးပြုပေးထားတာဖြစ်ပါတယ်အတန်ပိုင်းအတွက်ကတော့ dual speaker တက်ဆင်ပေးထားပြီးတော့ software ဘိုင်းအနေနဲ့ Dolby Atmos က support ပေးအောင်မှာဖြစ်ပါတယ်အဲ့တော့အပြင်မှာ Xiaomi တွဲလိုက်လေးကဘယ်လောက် perfect ဖြစ်ပြီးတော့လှတော့အတူတူ unbox လုပ်ပြီးတော့ကြည့်လိုက်ရအောင်ပါXiaomi တွဲလိုက်လေးပါ MI official global version အနေနဲ့ဝင်ပြီး RAM 8128GB ဈေးနှုန်းကတော့17သိန်းပါThin inch တာလေးပါပါမယ်။ silicone လေးပါပါမယ်။ဒါတော့ Xiaomi တွဲလိုက်ပါ featherweight slim line stereo level 108 megapixel camera now smart 67W turbo charging 120Hz AMOLED display ပေါ့နော်67W fast charging ပါပါမယ်။ Type C ကျူပါပါမယ်။ dual SIM ထည့်သွင်းအသုံးပြုနိုင်မှာဖြစ်ပြီး memory card ကတော့စိုက်လို့ရမှာမဟုတ်ပါဘူး။ Xiaomi တွဲလိုက်လေးရဲ့ back cover သားနာပါ matte finish ဖြစ်ပြီးတော့ဒါလက်ရမထင်အောင်လုပ်ပေးထားတယ်ကင်မရာအနေနဲ့108 megapixel main camera 8 megapixel ultra wide lens 2 megapixel macro camera ရဲ့ရှေ့ကတော့32 megapixel selfie camera ပါဝင်မှာဖြစ်ပါတယ်ဒီအပေါ်ဘက်ချမ်းမှာတော့ဒါ speaker တစ်လုံးတော့ IR blaster ပါမယ် mic တစ်လုံးပါမယ်ဒီဘေးဘက်ချမ်းမှာတော့ volume up down power button အောက်ဘက်ချမ်းမှာတော့မြင်နေတိုင်းပဲပေါ့နော်ကျွန်တော်တို့ speaker တစ်လုံးပါမယ် type C ပါမယ် mic ပါမယ်Sim pop ပါမယ်ပေါ့ဒီဘက်ကတော့လုံးဝကျွန်တော်တို့ပြောင်းအနေထားနဲ့လုပ်ပေးထားတယ်ဒီဇိုင်းကကျွန်တော်တို့တော်တော်ပပလျားနဲ့တော်တော်ကြည့်လို့လှတယ်နောက်ကင်မရာဘန်လေးကမဆိုးစလောက်လေးနည်းနည်းလေးထွက်တယ်အထူကကြတော့ဒီနှစ်မှာတော့သူက 7.23mm ထူပြီးတော့အလေးချိန်အနေနဲ့ကတော့ 183g ပဲရှိတာဆိုတော့တော်တော်ပပထဲမှာပါတဲ့ဖုန်းတစ်လုံးဖြစ်ပါတယ်မီတွဲလိုက်ရဲ့အဓိကတိုးတက်လာတဲ့အချက်မှာတော့ performance ကမပါဘူးပေါ့ Snapdragon 778ကိုပဲပြန်သုံးပေးထားတယ်ဒီ display အနေနဲ့ 6.55 ကို AMOLED display ကိုသူ့ရဲ့ color showing အနေနဲ့ 12-bit 68 billion color ပြလာတာဟာ Mi 11 Lite ထက်ပိုကောင်းတဲ့ရုပ်ထွက် display ကိုခန်းစားနိုင်ရမှာဖြစ်တယ်။ Now security ဘိုင်းအတွက် fingerprint က under display fingerprint အနေနဲ့ပါဝင်တာဖြစ်ပါတယ်။အဲ့တော့ရုပ်ထွက်အသားအနာတော်တော်မိုက်လာမယ်။နောက်ထပ်တိုးတက်လာတဲ့တစ်ချက်ကတော့67W fast charging ပေါ့နော်။ battery ကတော့ 4300mAh ပဲပါဝင်ပါတယ်။เนาะတော်တော်လေးတော့လှလာတယ်။ဒီဇိုင်းကဗျာကျွန်တော်လုံးဝဒီနောက်ကောရှိကောလုံးဝ flat design အနေနဲ့လုပ်ပေးထားတာပါเนาะလုံးဝ flat design တော့ global phone တွေဖြစ်တာနဲ့အညီဒီမဲ့ CE တစ်စိတ် logo လေးကလည်းဒီမှာပါဝင်ပါတယ်Xiaomi တွဲလိုက်လေးကိုမြင်တွေ့ရမယ်အနေထားပါအဲ့တော့ Google service ဘာညာပူစရာမလိုဘူးအာမခံ1 year official 1 year ပါမယ် design အရန်လာတယ်နောက်ဒီချင်းတွေ bezel တွေဆိုတာလဲ Mi 11 Lite တုန်းကလိုပဲတော်တော်ပရရလေးနဲ့တက်ရရှိတယ်ဒါပေမဲ့ဒီ selfie camera ကတ်အောက်လေးကတော့နည်းနည်းလေးကြီးတယ်ဆိုတဲ့အနေထားလေးမှာရှိတယ်ဒါ32 megapixel
ဖြစ်လာလို့လဲပါမှာပါနောက်ကျွန်တော် refresh rate တွေပါညာဝင်ပြပေးမယ်ပေါ့နော် refresh rate ကကျွန်တော်120 Hz ထိရမယ်အရင်ကျွန်တော်တို့မီ11 Lite မှာတော့90 Hz နဲ့ပဲသုံးခဲ့တာဒါပေမဲ့ AMOLED 120 Hz ဆိုတော့တော်တော်မိုက်သွားပြီကင်မရာပိုင်းအနေနဲ့ကတော့ဗျာ108 megapixel ဖြစ်လာတာအရင်64 megapixel တဲ့တော့ resolution ပိုများတဲ့ပုံရိပ်တွေကိုရိုက်ရမယ်ဒီဒီပိုရနိုင်တယ်လို့အကြမ်းများအဖြစ်ခံမှန်းလို့ရတယ်နောက်ဘယ်လောက်ထိရိုက်လို့ရအောင်တော့ကျွန်တော်ဒီမှာလဲပုံလေးတွေအနေငယ်ထည့်ပေးမယ်အဓိက selfie camera ပေါ့နော် selfie camera မှာဆိုရင်32 megapixel selfie camera ဖြစ်လာတာနဲ့အညီကိုနိုင်မှုတွေမှာရိုက်ရင်ကျွန်တော်တို့လှလှပပရိုက်လေရအောင် CV2 မှာလိုပဲဒါ dual flash တုံးနှစ်ခုကိုရှေ့မှာထည့်ပေးလိုက်တယ်အဲ့ဒါတော်တော်ကြီးကိုကျွန်တော်တို့မိုက်တယ်ပေါ့နော်ဒါနိုင်မှုအနေထားမှာဆိုရင်ကျွန်တော်တို့ selfie တွေကိုကောင်းကောင်းရိုက်လို့ရသွားတယ်နောက် selfie မှာမှ auto focus ပေါ့နော် eye auto focus လေးကလည်းပို့ပြီးတော့အရင် version ထက်ပိုအလုပ်လုပ်လာတာကိုတွေ့ရမယ် eye auto focus လေးလုပ်နေရတယ်ဒီမှာတွေ့မှာပါနောက်တစ်ခုအနေနဲ့ကကျွန်တော်မိုးမှာဆိုရင်တော့နိုင်မှုပါမယ်108 megapixel short video panorama document blog slow motion time lapse movie effect long exposure dual videoနောက် clone မှုပေါ့နော်အဲ့တော့camera feature စုံစုံလင်လင်ကတခါတည်းဒီမှာပါဝင်လာတာကိုတွေ့ရတယ်ဒါကကျွန်တော်တို့ပုံမှန် photo နဲ့ရိုက်ထားတဲ့ပုံဒီကောင်ကတော့ portrait ပေါ့နော်တော်တော့မိုက်လာတယ်အသေးချာတာကတော့ selfie camera ကမီ11 Lite ထက်ပိုပြီးတော့ကောင်းလာတာတေးကြတယ် megapixel များလာလို့ feature တွေလည်းပိုဆုံးလာတယ်ပေါ့နောက်ပြီးရင်ကျွန်တော်တို့ဒီ selfie camera မှာပဲ selfie zone ပေါ့ဗျာ selfie မှာပဲ zone ဆွဲလို့ရတယ်28 zone နဲ့ရိုက်လို့ရတာဒီလို28 zone ကြီးနဲ့မျက်နှာကြီးအပြည့်ပေါ့နော်ဝါပြင်းနေတဲ့ပုံမျိုးရိုက်လို့ရပါတယ်ကဲနော်အဲ့တော့ skin tone တွေကတော့တခါတည်းပါပြီးသားပဲပေါ့နော်ကျွန်တော်တို့ skin tone တွေဒီ selfie ရိုက်မဲ့သူ main ကလေးတွေ design လှလှပပကြကြကိုင်မဲ့သူတွေအတွက် filter တွေ skin tone တွေတခါတည်းထည့်ပြီးထားတာဖြစ်တဲ့အတွက်ဒါမျက်နှာမတစ်ပဲဟလားအဲ့ရနိုးပြီးတော့ထားရရင်တော့ကိုယ့်မျက်နှာကိုအလှဆုံးပြင်လို့ရပါတယ်เนาะ make up မှုပါညာလည်းအကုန်လုံးပါပါတယ်ဗီဒီယိုမှာတော့သူကဒီရှေ့ကင်မရာမှာတော့ကျွန်တော်တို့ 1080p 16fps ပေါ့ Full HD 16fps ကြီးအများဆုံးရိုက်လို့ရမယ်ဒီဘက်ကျွန်တော်တို့main camera 108 megapixel နဲ့ရိုက်လို့တဲ့နေရာမှာတော့ကျွန်တော်တို့ 4K 30fps ကြီးအများဆုံးရိုက်လို့ရမယ်နောက် Full HD 13fps မှာကျွန်တော် steady move ပါတယ်ပေါ့ steady move ပါတဲ့အတွက်ကတော့ဗီဒီယိုရိုက်တာပဲဖြစ်ဖြစ်ကျွန်တော် shaky မဖြစ်အောင် steady move လေးဖွင့်ပြီးတော့ရိုက်လို့ရပါတယ် steady move ဖွင့်ထားတဲ့အချိန်မှာကျွန်တော်တို့က Full HD 30fps နဲ့ပဲရိုက်လို့ရမှာဖြစ်ပါတယ်ပြောင်းလို့ရမှာမဟုတ်ဘူးနောက်တစ်ချက်ရှိတာကျွန်တော် Pro move မှာ raw လေးပါလာ raw ပါရင်တော့ perfect ပဲပေါ့Pro move မှာလည်း raw move ပါပါတယ် raw move ပါမှာဖြစ်တဲ့အတွက်ကတော့ကျွန်တော်တို့ဒါကိုရိုက်လိုက်တဲ့ပုံတွေကို digital camera တစ်လုံးကလို့ပို့ပြီးတော့ပြင်ဆင်နေတဲ့သူတွေအတွက် raw move pro move မှာ raw move ပါတာပိုကောင်းတဲ့အချက်တစ်ခုဖြစ်ပါတယ် photo ကတော့ပုံမှန်ရိုက်မယ်ဟိတ်ဆိုရင်သူက pixel binning က 9:1 ဆိုတော့12 megapixel ပေါ့ရိုးရိုက်မယ်ဟိတ်ဆိုရင်ကျွန်တော် color အနေထားလေးတော့ရိုက်ကြည့်အောင်ပါလေထွက်လာတဲ့ပုံလေးတွေမှာတွေ့ရတဲ့ color အနေထားကတော့နည်းနည်းလေး contrast ပိုများတဲ့ဘက်ကိုသွားတယ်အရင်ရော over saturate တော့မဖြစ်ဘူးမဆိုးပါဘူး color saturation ကလည်းအရင်ဆိုးဝါးကြီးတင်ပေးတဲ့အထက်မှာတော့မပါဘူးအဲ့တော့ပုံမှန်အနေထား108 megapixel လောက်တပုံလောက်တော့ကျွန်တော် twine ကြည့်လိုက်ပါဦးမယ်เนาะကျွန်တော်တို့ဒါသူ့ရဲ့108 megapixel ကလည်းဒီတော်တော်ရတယ်လို့ပြောလို့ရတယ်ကင်မရာတစ်ခုမှရှိပါတယ်အဲ့တော့style ကြဒီဇိုင်းပိုင်းနဲ့ကင်ကျင်တဲ့သူတွေအတွက်ကင်မရာကရှေ့ကောနောက်ကောဒါပြောရမယ်ဆိုလုံလောက်တဲ့အနေထားမှာရှိရဲ့ပုံရိပ်ရည်သူရနိုင်တဲ့ကင်မရာတွေတော့တက်ပေးထားတယ် security ဘိုင်းအတွက်တော့ under display fingerprint ပါဝင်ပါတယ် under display fingerprint လေးကလည်းတွတ်လက်နဲ့ဒါအလုပ်လုပ်တာကိုမြင်တွေ့ရမှာဖြစ်ပါတယ် Apple mirroring phone တစ်လုံးအနေနဲ့အမိုက်ဆုံးမဟုတ်ဘူးဆိုရင်တော့ perfect ဖြစ်တဲ့ phone တစ်လုံးလို့ပြောလို့ရတယ်ဒါကတော့ကျွန်တော် Xiaomi တွဲလိုက်လေးရဲ့ရုပ်ထွက် quality အနေထားပေါ့နော်ဒါ brightness တွေ contrast တွေ color progression တက်ကတော့ကျွန်တော်တို့ကဒီဈေးဝန်းကျင်မှာကောင်းဆုံးထိုးတဲ့အထက်မှာပါတဲ့ display တစ်ခုလို့ပြောလို့ရပါတယ်ကျွန်တော်ဒါ brightness မတင်ရသေးပါဘူးတင်ပြလိုက်ပါမယ်เนาะကျွန်တော်
တော့ကျွန်တော်တို့ display အနေနဲ့ကတော့တော်တော်ကောင်းမွန်တဲ့အနေအထားမှာရှိတဲ့ဖုန်းတစ်လုံးလို့ပြောလို့ရပါတယ်။ဟောအဲ့မှာကျွန်တော်ပြဖို့မိခဲ့တာတခုရှိတယ်Dolby Vision ပေါ့နော်Dolby Vision ကိုမကွဲတဲ့သူတွေကျွန်တော်ပြမယ်ဒီဘက် view ကိုဆွဲလိုက်2ပေါင်မှာ Dolby Style ဆိုတာလေးပါတယ် Dolby Vision သုံးလို့ရတဲ့ဖုန်းတွေမှာဒီလို style လေးပါတယ်ဗျာအဖြူမဲလုံးမလားအဲ့လိုလုပ်ပြလို့ရတာနောက် one tone နော် HDR vibrant အဲ့လို color တွေပြောင်းလို့ရတာအဲ့လိုပါတဲ့ဟာကို style လေးပါတာကို Dolby Vision ပါတယ်လို့ပြောတာပါကျွန်တော် Dolby Vision ကိုပြောတဲ့နေရာမှာ Dolby App Mode နဲ့လွဲနေလို့ဒါထပ်ပြီးတော့ပြောပြခဲ့တာပေါ့နော်အကုန်မဟုတ်သေးဘူးနော်ဒီကကျွန်တော်ဒီမှာတစ်လုံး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 နှလုံးပေါ့โอเคပါเนาะကျွန်တော်တို့အခုကြားခဲ့ရတော့ဒါXiaomi တွဲလိုက်လေးရဲ့အတန်ထွက်ပါ base ဘိုင်းကို mid travel sound နေရအရင်ဟိုဘယ်လိုပြောလို့ထုံထုံကြီးနဲ့မဟုတ်ဘဲနဲ့သူ့ရဲ့ dual speaker ဟာ personal သုံးဖို့အတွက်လုံလောက်တဲ့ quality အကြီးသွေးကောင်းတဲ့ speaker တွေပါပါတယ် Xiaomi 11 Lite ထက်ပိုပြီးတော့ color progression ကောင်းတဲ့ AMOLED display ပါလာတာဟာကျွန်တော်တို့အကြိုက်တွေ့စေအောင်မှာဖြစ်ပါတယ် Xiaomi တွဲလိုက်လေးကိုဒါ unboxing လုပ်ပြီးတော့ကျွန်တော်တို့ဒီ first impression အနေနဲ့အမြင်ပြောပြရမယ်ဆိုရင်တွဲလိုက်လေးရဲ့ performance အနေနဲ့ကတော့အရင် level light လိုပဲဘာမှတိုးတက်ပြောင်းလဲလာခြင်းမရှိဘူးအတူတူပဲ performance တွေရမှာဒါပေမဲ့ဘာတွေကို upgrade လုပ်လိုက်လဲဆိုတော့ကျွန်တော်တို့မြင်တွေ့ခဲ့တဲ့အတိုင်း main camera 108 megapixel ပါလာတာဖြစ်ပြီးတော့တော်တော်လေးရိုက်ရဲ့ပုံရိပ်တွေကတွဲ11 light ထက်ပိုကောင်းလာတာကိုတွေ့ရတယ်နောက်ထပ်အားစိုက်ပြီးထားတာ selfie camera ဘိုင်းမှာဆိုရင် selfie zone ရမယ်နောက် dual tone flash ထည့်ပေးလိုက်တော့ low light အနေထားဘယ်လိုမှပဲဖြစ်ကျွန်တော်တို့က selfie ပုံတွေကိုပိုပြီးကောင်းကောင်းရိုက်လို့ရလာနိုင်တယ် security တိုင်းဘိုင်းအတွက်ဒီ under display fingerprint ပါလာတာလည်းပိုပြီးလှပပြီး smart ကြတဲ့ဖုန်းတစ်လုံးဖြစ်ဖို့1000တနေရာကကူညီပေးတယ်လို့ပဲအားသွင်းစနစ်67 watt နဲ့သူ့ရဲ့4300 mAh ကိုအားသွင်းရင်လည်းဒါ40မိနစ်ဝန်းကျင်နဲ့အားပြီးမှဆိုတော့ကျွန်တော်တို့ဟို GNS တရားကောင်းတဲ့ feature လက်သင့်ခံလို့ရတဲ့တိုးတက်မှုတွေပါလာတဲ့ဖုန်းတစ်လုံးလို့တော့ပြောလို့ရတယ်အနည်းချုံအနေနဲ့ကတော့ Xiaomi တွဲလိုက်လေးဟာ Apple Mirror ဖုန်းတွေထဲမှာပါသင့်ပါထိုက်တဲ့ feature တွေအားလုံးပါဝင်ပြီးတော့စမတ်ကြကြဒီဇိုင်းလှလှကိုင်လို့ရတဲ့ဖုန်းလေးတစ်လုံးဖြစ်ရှိနေသေးပါလို့ပြောရင်းနဲ့ဒီနေ့ unboxing လေးကိုအဆုံးသတ်ပါတယ်အားလုံးဘိုင်းဘိုင်းပါခင်ဗျာ